တ်ပြီးသွားတဲ့အပိုင်းနော် on off ဖြစ်အောင်ဆက်လက်တက်ပြီးသွားရနော်အဲ့ပြီးတဲ့ခါကျရင်ဘာလုပ်မလဲဆိုတော့အရင်တုန်းကဘယ်ထဲမှာလဲဆိုတော့ဒီ top menu မှာပုံမှန်အပြင် app တွေမှာဘာရှိလဲဆိုတော့ search လုပ်ဖို့တဲ့နေရာရှိတယ်ဟုတ်နော် search လုပ်ဖို့တဲ့နေရာရှိတယ်ဒီမှာ design ထဲမှာဒီ pop bar မှာ search bar လေးထည့်ထည့်မယ်ဟုတ်နော်အဲ့ menu search view လို့ခေါ်တယ်အဲ့တော့ menu search view ကဒီလို search လေးဟုတ်တော့နော်ဒီလုံးလေးနဲ့အဲ့လိုနှိမ့်လိုက်ရင်ဘာဖြစ်သွားမလဲဆိုတော့ user ကိုဆိုင်ရိုက်လို့ရတဲ့နေရာလေးပေါ်ပေးလိုက်မယ်ဟုတ်ပြီနော်အဲ့ဒါ menu search view အဲ့တော့ menu search view ကိုဘယ်လို create လုပ်မလဲဆိုတော့ပုံမှန်တိုင်းပဲအရင်တိုင်းပဲ menu ထဲမှာ item ထည့်မယ်ဟုတ်ပြီနော် item မှာ ID ပေးမယ် title ပေးမယ် show as အရှင်ထည့်တယ်အတူတူပဲဟုတ်ပြီနော်ဒါမှမဟုတ်သူက icon တော့မထည့်သေးဘူးဟုတ်တယ်နော်ဒီမှာ title ပါတယ်ဒါလေးပဲကွဲသွားမယ် action view class တဲ့ဟုတ်ပြီနော်အရှင်မြူကလပ်ဆိုတာကဗာလဲဆိုလို့ရှိရင် Android မှာ app ဘာပေါ့နော်ခုနကဒီဘက်ကဘာကို app ဘာလို့ခေါ်ရဲအဲ့ဒီ two bar မှာမလုပ်ချင်တာလဲဆိုလို့ရှိရင် तू ကပို့ပြီးတော့ design ကိုဟိုဘယ်လိုပြောမလဲ user name နဲ့300လောက်ရပို့ပြီးတော့ထည့်ပေးခြင်းတဲ့အတွက်ကြောင့်မလို့အရှင်မြူကလပ်ဆိုတာထုတ်ထားပေးတယ်အဲ့ဒီထဲမှာကိုထည့်ခြင်းတဲ့ design အခုက search view ထည့်ခြင်းတာဖြစ်တဲ့အတွက်ကြောင့်မလို့Android register search view ဆိုရယ် search view design ကိုထည့်လိုက်တယ်ဘာလို့ search view design ထည့်ရလဲဆိုတော့ခုနလို search button လေးရှိရဒီလိုလုံးလေးနဲ့အဲ့လေးကိုနှိပ်လိုက်တာနဲ့ဒါလေးကို click လိုက်တာနဲ့ဒီလိုဆိုင်ရိုက်လို့ရတဲ့ box လေးကတန်းပေါ်လာတဲ့ action ကိုသူ့ဟာသူ Android ကရေးထားပြီးသားအဲ့ဒီကြောင့်မလို့ Android register search view လို့ပြောလိုက်တာဟုတ်မနော်အဲ့ဆိုလို့ရှိရင်အရင်ဆုံးဘယ်ရေးမလဲဆိုတော့ဒါမနီက create လုပ်ထားတဲ့ home menu နဲ့ home menu ရှိရဲ့အဲ့ဒီထဲမှာဘာရေးမှလဲဆိုတော့ item နောက်ထပ်အသစ်တစ်ခုထည့်ထည့်မယ်ဟုတ်မနော် item hobby id plus id search လို့ပေးလိုက်မယ် search search အဲ့ပြီးရင်သူ့ထဲမှာပါမယ် title title ကတော့ search လို့ပဲထည့်ရင်ထည့်မယ်မဟုတ်လည်းထည့်ကြတော့ထည့်လို့ရတယ်ဟုတ်မနော်အဲ့တော့ title ထဲမှာ search လို့ထည့်လိုက်မယ်အဲ့တော့ဒီမှာ search လို့ထည့်လိုက်မယ်ပြီးရခါကျရင်နောက်ထပ်တစ်ခုကဘာတော့ action view class ဟုတ်ပြီနော် action view class ထဲမှာဒီမှာဘာရှိလဲဆိုလို့ရှိရင်အမတို့ဘယ်မှာဆဲ design ဆွဲရလဲဆိုဒီ activity main.xml မှာ design ဆွဲတဲ့ view တွေအကုန်လုံးတော့ယူသုံးလို့ရတယ်ဟုတ်တယ်နော်အဲ့မှာ तू ကခုနကအမတို့ထောက်လိုက်တုန်းကဘာတွေပြပေးလဲဆိုလို့ရှိရင်ဒီမှာဟုတ်တယ်နော် action view class android.webjs.8 ထဲမှာမှာအမတို့တုံးမှာ search view ဟုတ်ပြီနော်အဲ့ search view ကိုတုံးလိုက်မယ်အဲ့တော့ဒီမှာပိတ်လိုက်ပြီဟုတ်ပြီနော်နောက်ထပ်တစ်ခုဘာလို့လဲဆိုတော့ show us action ဟုတ်ပြီနော် show us action က always အပေါ်မှာပေါ်ခြင်းနဲ့ပြောကြအောင်မလို့အဲ့အခုလောလောဆယ်ဒါ error တက်နေတယ်ဘာဖြစ်လို့လဲဆိုတော့တဲ့ update ရဲ့ app တူတဲ့ဘာဖြစ်တာလဲဆိုလို့ရှိရင်အမတို့မှာဒီ action view class က android action view class မဟုတ်ဘူးapp action view class ကိုတုံးရမှာဟုတ်ပြီနော် app action view class ကိုတုံးရမှာဒါဘာလဲဆိုတော့မတို့ဒီ gradle ထဲမှာထည့်ထားတယ်ဘာလဲဆိုလို့ရှိရင်ဒီ app compact version ကိုအောင်ရတဲ့အတွက်ကြောင့်မလို့မတို့ကဒီဘက်ကခုနကဘယ်ထဲရလဲဆိုတော့ menu ထဲမှာရေးတဲ့အချိန်မှာဘာကိုပဲတုံးရမှာလဲဆိုတော့ app ဆိုတဲ့စကား app ဆိုတဲ့စကားလုံးတုံးရမှာဟုတ်ပြီနော် app ထဲမှာ show us action view class က widgets တွေက android.widgets.search view ဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင် search icon ထည့်မယ်ဟုတ်ပြီနော် icon ထည့်မယ်အဲ့တော့ဒီမှာ icon search icon လေးထုတ်လိုက်မယ် right click ထားမယ် new ရဲကဘာလဲဆိုလို့ရှိရင် image search ဟုတ်ပြီနော်အမှဘာလဲဆိုတော့ search ကိုရှာလိုက်မယ် SEO search okay အဲ့တော့ဒီမှာ IC SEO search အဲ့တော့ finish ဖြစ်သွားပြီဟုတ်မနော်အဲ့ဆိုလို့ရှိရင် app driver ကဟုတ်တယ်နော် DRA WAB IC search ရနော် show
show us as you always digest such icon ဒါဘာလို့ icon မပေါ်ရလဲမသိဘူး although show us as you always run နဲ့ခါကြရင်ပေါ်မယ်ထင်တယ်အဲ့တော့ run ကြည့်လာနော် run ပေါ်လဲမယ်ထင်တယ်ခဏနော်အဲ့တော့ဒါဆိုလို့ရှိရင်အမတို့ကဘာထည့်ပြရလဲဆိုလို့ရှိရင် search view တွေထည့်ပြရတယ်။ Okay အဲ့လိုထည့်ပြီးသွားပြီဆိုလို့ရှိရင်ပုံမှန်တိုင်းပဲအနည်းငယ်ဖေးကနေအလုံးလုံးပြရလဲဆိုလို့ရှိရင်အမတို့က create option menu မှာမနေ့ကရေးခဲ့တဲ့အပိုင်းလေးရှိတယ် menu inflator inflator get menu inflator ဟုတ်တယ်နော် inflator တော့ inflate အားသော menu တော့ main menu ဟုတ်တယ်နော်အမတို့က top menu ဆို top menu ပြီး menu ဆိုတာလေးအစားထိုးတယ်အေး on option menu ထဲမှာပဲ on create option menu ထဲမှာပဲဘာရရမလဲဆိုတော့ search view sv တဲ့ပြောစင်တာကခုနကမတို့ဒီမှာရှိနေတဲ့ဘာလေးလဲဆိုလို့ရှိရင်ဒီ top menu မှာရှိတဲ့ဒီ search view လေးကိုရှာလိုက်တာအရင်ဆုံးရှာလိုက်တာဟုတ်မနော်ရှာလိုက်မယ်ရှာလိုက်ပြီးလို့ရှိရင်အဲ့ရရလာတဲ့ search view ကိုသူက service ရှိတယ်ဘာလို့အဲ့ service ခေါ်ပေးရလဲဆိုတော့ search မှာ user က query ကိုအကုန်လုံးပြီးသွားတဲ့အချိန်နေရိုင်းလိုက်တဲ့စကလုံးသူရှာမဲ့စကလုံးတွေအကုန်လုံးပြီးသွားတဲ့အချိန်နေရှိတယ်။ on quality test ချိန်ဆိုတဲ့အချိန်နေရှိတယ်။ on quality test ချိန်ကတလုံးချင်းစီရိုက်နေရ။ဟုတ်တယ်နော်။အဲ့ဒီအချိန်နေရှိရဲ့အဲ့လိုအချိန်နေနေကိုလုတ်ပေးဖို့ကြာသူကဒီ search view လေးကိုယူပေးရတယ်။ခုနငါတို့ထည့်လိုက်တဲ့ search view လေးအဲ့တော့ search view sv တဲ့အဲ့ဒါဟာတဲ့ search view menu တော့ find item other id. search bar. get action view တဲ့ဒီ search bar ဆိုတာဘယ်ကနေလဲဆိုလို့ရှိရင်ခုနကဒီမှာပေးခဲ့တဲ့ name လေးအခု search လို့ပေးခဲ့ search search ဟုတ်မနော်အဲ့တော့မင်းက main to activity တွေထဲမှာထည့်ထားတယ်ဒီမှာ on create option menu ဟုတ်တယ်နော်အဲ့မှာဘာလုပ်မှာလဲဆိုတော့ search search view ဟုတ်တယ်နော် search view ဒီမှာ android or web just တဲ့ဟုတ်ပြီ search view equal ပြီးလို့ရှိရင်ဘာလဲဆိုတော့ menu. ဟုတ်တယ်နော် find item ဟုတ်တယ်နော်ไอเดียဆိုတာကဘာလဲဆိုတော့သူ့ရဲ့ ID လေးနဲ့ menu ထဲကအဲ့ ID နဲ့ရှာလိုက်မယ်။အဲ့မှာမှာအမတို့ခုနပေးခဲ့တဲ့ action view class နဲ့ပြန်ယူပေးရမယ်။ other.id.search အဲ့ဆိုရင် search ဆိုတဲ့ menu ကဝင်လာပြီ။အဲ့ menu ထဲမှာဘာလဲဆိုတော့ get action view. get action view ဟုတ်မနော်။ဒါဆိုရင်အဲ့ဒါတက်နေလိမ့်မယ်။ဘာလို့လဲဆိုတော့ तू ရလာတဲ့ data type က action view သူကဖန်ထားတာ search view အဲ့ဆိုရင် type casting လုပ်ပေးရမယ် type casting ကို java မှာဗာနဲ့လုပ်လဲဆိုလို့ရှိရင်ဒီမှာရှေ့မှာခွင်းစားခွင့်ပိတ်လေးခံမယ်ခံပြီးတော့ကိုကြိုက်တဲ့ type ကိုနာမည်နဲ့ search view ပြီးရင်ခွင်းစားခွင့်ပိတ်နဲ့ဟုတ်ပြီနော်ခွင်းစားခွင့်ပိတ်နဲ့သူ့ရဲ့ရှေ့မှာဒါဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ခုနက menu.get action view လေးကနေပြီးတော့ဘယ် type ဖြစ်သွားပြီလဲဆိုလို့ရှိရင် search view type ဖြစ်သွားပြီဟုတ်ပြီနော်ပြီးလို့ရှိရင်ဘာရှိမလဲဆိုတော့ search manager manager ဘာလို့ခေါ်လဲဆိုလို့ရှိရင် android system မှာ support ပေးထားတဲ့ service ကိုယူဖို့အတွက် manager ခေါ်တယ်ဟုတ်ပြီနော် manager ခေါ်တယ်အဲ့ဆိုလို့ရှိရင် search manager sm equal get system service တဲ့ content.search service ဆိုတာကဒီ android က support ပေးထားပြီးသား service ကိုယူပေးဖို့အတွက်ဒီ service ပါလို့ပြောလိုက်တာနောက်ပိုင်းမှာ bluetooth service ရှိရယ် gps service ရှိရယ်ဟုတ်လားနော်အဲ့ service တွေအကုန်လုံးနောက် print service ရှိရယ်အဲ့ဒီအကုန်လုံးကိုယ်ကယူပေးလို့ရတယ်ဟုတ်ပြီနော်အဲ့တော့ကြောင့်မလို့ search manager search manager equal ဟုတ်ပြီနော်ပြီးရခကြရင်ဘာလဲဆိုတော့ get ဘာလဲ system service ဟုတ်လားနော် contents.search service ဟုတ်ပြီနော်ဒါဆိုလို့ရှိရင် search manager ခုနကတူတူပဲသူလည်းဘာဖြစ်မလဲဆိုတော့သူကနေပြီးတော့ object တက်ဒီ return ပြန်မှာအဲ့ဒါကိုဘာပြောင်းမရမလဲဆိုတော့ search manager ပြန်ပြောင်းမရမယ်ဟုတ်ပြီနော်အဲ့ဒါပြီးလို့ရှိရင်သူက manager အလုပ်ပဲလုပ်ပေးတာတကယ်တဲ့ data search view ထဲဝင်လာမှာဟုတ်တယ်နော် manager service ပဲပေးနိုင်တာ search view မှာတကယ်တဲ့အလုပ်လုပ်ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ဘာလဲဆိုလို့ရှိရင် search view. ဟုတ်တယ်နော်သူ့ရဲ့ဘာလို့လဲဆိုလို့ရှိရင်ဒီမှာကြည့်လိုက်မယ် sv ဆိုတာ search view. search event info search event info ဆိုတာကဘာလို့ပြောချင်တာလဲဆိုလို့ရှိရင်ဒီရရလာတဲ့
ခုနကပြောတဲ့ search view လေးရရလာတဲ့ဘာလို့လဲဆိုလို့ရှိရင် data ယူပြီးတော့ဘာတွေလုပ်ပေးရမှာလဲဆိုလို့ရှိရင် search service နဲ့ချိတ်ပေးရမှာအဲ့ဒီအတွက်ကြောင့်မလို့ fb.search/ava.info ထဲမှာဘာလို့ထည့်ပေးလိုက်လဲဆိုလို့ရှိရင်ပြောချင်တာကဒီ fb ရဲ့search လုပ်လို့ရတဲ့ channel တွေအကုန်လုံးကို search လုပ်လို့ရတဲ့ channel တွေအကုန်လုံးကဘယ်ကနေယူလိုက်မှာလဲဆိုလို့ရှိရင် search manager ကနေယူလိုက်မှာဟုတ်ပြီနော်အဲ့တော့ search view.search/ava.info ရဲ့ကို search manager.get/ava.info ဟုတ်ပြီနော်အဲ့ဒီသူ့မှာဘာပေးလိုက်ရလဲဆိုတော့ component name component name ဆိုတာကဘာကိုပြောချင်တာလဲဆိုလို့ရှိရင်အခုအမတို့ကဒီဘာလဲဆိုလို့ရှိရင် application ထဲမှာလည်းဒီ application ထဲမှာဒီ activity ထဲမှာ run မယ်ပြီးလို့ရှိရင်သူ့ရဲ့ component ဆိုတာကဘာလဲဆိုလို့ရှိရင်ခုနကအမတို့ two bar ထဲမှာထည့်ထားတယ်ဟုတ်တယ်နော်အဲ့အမျိုးကိုလောက်ဖို့ that get component name ဆိုပြီးတော့ယူပေးလိုက်ရယ်ယူပေးလိုက်ပြီဆိုတာ ਨੇ ဒါဆိုလို့ရှိရင်သူက search view ရဲ့အနေနဲ့ data ကိုယူဖို့အတွက်အဆင်နှင်းဖြစ်နေဟုတ်ပြီအဲ့မှာမှတကယ်ရန်အလုံးလုံးမဲ့ဟာလာပြီတကယ်ရန်အလုံးလုံးမဲ့ဟာမှာအများကြီး programming မှာဘာခေါ်လဲဆိုလို့ရှိရင် data တွေ share ရဆိုလို့ရှိရင် query လို့ခေါ်တယ်ဟုတ်တယ်နော်အဲ့မှာမှာဘာလုပ်လိုက်ရဆိုလို့ရှိရင် query test listener ဆိုပြီးတော့လုပ်လိုက်တယ် fp.set_on_query_test_listener ရအောင်နော် on query test listener ထဲမှာဘာလုပ်လိုက်လဲဆိုလို့ရှိရင် fp ဆိုတာ search view နော် copy ထားတဲ့နာမည်အဲ့တော့ဒီမှာဘာလို့ပေးထားလဲဆိုလို့ရှိရင် search view လို့ပေးထားရဆိုလို့ရှိရင် search view. ဟုတ်ပြီနော် on set on query test listener သူက listener ဆိုတာကဘာလုပ်တာလဲဆိုရှင်အလုပ်တစ်ခုခုလုပ်ဖို့ကြအဲ့မှာမှာ on query test ဖြစ်တဲ့အတွက်ကြောင့်မလို့သူစာရိုက်ကြအောင်စောင့်နေရ user စာရိုက်လိုက်မဲ့ action ကိုစောင့်နေရဟုတ်တယ်နော် listener ဖြစ်တဲ့အတွက်ကြောင့်သူက listen လုပ်နေရတကယ်လို့သာစာရိုက်လိုက်မယ်ဆိုလို့ရှိရင်သူတကယ်တမ်းလုပ်မဲ့အလုပ်က2 U အဲ့ဒါအဲ့မှာထည့်တာကိုမမားနဲ့ဘာမှလည်းအားကြီး line မနေစရာမလိုဘူး search view dot ဟုတ်ပြီ query test listener လုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ set on query test listener set လို့ပဲရန်လိုက်ထပ်သူပေါ်လာလိမ့်ပြီးအထဲမှာထည့်ရမယ့်ဟာဘာမှဒါကြီးမမိနေစရာမလိုဘူး new ဆိုတဲ့ keyword အရင်ရိုက်ပြီး control နဲ့ space bar နဲ့ရိုက်လိုက်အဲ့ဆိုသူ့ဟာသူ bay action class ကို implement လုပ်ရမယ်ဆိုတော့ကြာပေးတာလိမ့်မယ်အဲ့ဆို enter ခေါက်လိုက်ဟုတ်ပြီနော်အဲ့တော့သူပေါ်လာတဲ့ action class ကဘာလဲဆိုတော့ search view dot query test listener မတူတော့ဘူးเนาะဘာလို့ပြောလဲစောင့်ကြည့်ဖို့ဆိုလို့ရှိရင် SCT set ကိုတုံးတယ်တကယ်လည်းအလုပ်လုပ်တဲ့အခါကျရင်တော့ on query test listener ဆိုတာနဲ့အလုပ်လုပ်တယ်အဲ့မှာနှစ်ခုရှိရယ် function နှစ်ခုရှိရယ်ဘာရှိလဲဆိုတော့ query test submit နဲ့ query test chain query test submit ကစလုံး၅လုံးရှိရင် hello ဆိုတဲ့စလုံး၅လုံးရှိလို့ရှိရင်၅လုံးလုံးပြီးတဲ့အချိန်မှာဖြစ်သွားတဲ့ action on query test chain ကh ရိုက်တယ် e ရိုက်တယ် s ကို he ဖြစ်သွားတယ်ဟုတ်တယ်နော်အဲ့ဒါကိုပြပေးတဲ့ action အဲ့ဒါကိုလုပ်ပေးတဲ့ action အဲ့တော့ကိုသူကရိုက်နေစဉ်အတွဲဆိုဒီထဲဝင်လာမှာနောက်ဆုံးရိုက်လို့ပြီးသွားပြီဆိုတာ ਨੇ ဒီထဲဝင်လာမှာအဲ့တော့ဒါရဲ့အခါမှာတုံးလဲဆိုလို့ရှိရင်ခုနလိုဒီမှာဒီလိုမျိုးပေါ့နော်အခုရှားနေတယ်ပေါ့အဲ့တော့ရှားနေစဉ်အတွဲမှာကြည်ရိုက်လိုက်တဲ့အချိန်မှာအောက်မှာကြည်နဲ့ပတ်သက်တာကြာနေတယ်ဆိုလို့ရှိရင်အဲ့ဒါ on query test on query test chain အဲ့တော့နောက်ဆုံးအဲ့လိုမှမဟုတ်ဘူး TO LED TO အဲ့ဒီမှာ enter ခေါက်လိုက်တယ်အဲ့လိုအခြေအနေမျိုးမှာလုပ်ချင်နေဆို on query test submit ဟုတ်တယ်နော်အဲ့ဒါက on query test submit အဲ့တော့ကိုက user ကို data ကဘယ်လိုချပေးတင်တာလဲတလုံးချင်းချင်းရိုက်နေလိုက်တာဘာဖြစ်သွားလဲအဲ interactively changes ဖြစ်သွားစေခြင်းနဲ့ဆိုလို့ရှိရင်တော့ on query test chain ထဲမှာတုံးတယ် interactively မဟုတ်ဘူးအကုန်လုံးပြီးမှပဲပြချင်တယ်ဆိုရင်တော့ဘာမှတုံးလဲဆိုတော့ on query test submit မှာတုံးတယ်on query test chain ကိုတောင်းမယ်ဆိုလို့ရှိရင် database ကိုတောက်လျှောက်ထိနေရလိမ့်မယ် on query test submit ဆိုလို့ရှိရင်ဆယ်လုံးရိုက်တယ်ဆိုမှတစ်ချိန်ဟုတ်တယ်နော်အမြဲတမ်းအလုံးကြီးအတွက်ကထိရချိန်ကြီးအတွက်ကဘာဖြစ်သွားမလဲဆိုတော့နေသွားလိမ့်မယ်ဟုတ်တယ်နော်အဲ့တော့ဒီမှာဒီထဲမှာဘာရေးမလဲဆိုတော့ तू က search view မှာတကယ်တမ်း तू query ရိုက်လိုက်မှာ तू ရှာလိုက်မဲ့စာလေးရိုက်လိုက်မှာခုနဆိုလို့ခုနလို့ဆိုလို့ရှိရင် TARET on note do ဆိုလို့ရှိရင် note do ဆိုပြီးတော့ပေါ်လာမှာအဲ့ကောင်ကဒီ query ဆိုတဲ့ parameter လေးထဲမှာပါလာမှာဟုတ်ပြီနော်အဲ့တော့ပါလာမှာအဲ့ပါလာမှာလေးကိုမတော်ဘာပဲပြချင်တာလဲဆိုတော့ to message လေးနဲ့ပဲပြချင်တာ to the major get application content ဟုတ်ပြီနော်ပြီးရခါကျရင်သူ့ထဲမှာပေါ်တင်တဲ့စာသားသူရိုက်လိုက်တဲ့ query လေးကိုပြမယ်ပြီးရင် to the ဘာလဲဆိုလို့ရှိရင် lunch long
ဟုတ်ပြီနော် lunch shop လည်းရတယ် lunch lawn လည်းရတယ်ပြီးရခါကျရင် dog show ရတာနော်အဲ့တော့ပြီးရင် return ကဘာပြန်မလဲဆိုတော့ GRUE true ပြန်မယ်ပြီးရင်ဒီမှာ toast or main tap ဟုတ်ပြီဒီတိုင်းလေးပဲ on quality summit မှာကြတော့ new tap ဒီမှာ तू 3နဲ့အတော့နှုံးတစ်ချက်တည်းတည်းလားသူပါရမီတာပေးရခါမှာ variable name တွေကိုသူပေးရခါမှာတစ်ချက်ကြည့်လိုက်ဒါဆိုကြွာရွတ်ပေးလိုက်တာဘာလို့လဲဆိုတော့အကောင်လုံးနောက်ဆုံး submit ဖြစ်သွားပြီဆိုတော့ဒါ search လုပ်လိုက်တဲ့စကလုံးတစုတော့အဲ့တို့ကြောင့်မျိုးကြွာရီဒီမှာ on quality တက်ချိန်မှာじゃ new tag တစ်လုံးပြီးရင်တစ်လုံးဘာဖြစ်သွားမှာလဲဆိုတော့ change သွားမှာအဲ့တို့ကြောင့်မလို့ new tag အဲ့တော့ return ဘာဖြစ်သွားပြီလဲဆိုလို့ရှိရင် true true ဆိုပြီးတော့ပြန်လိုက်ပြီဟုတ်ပြီနော်အဲ့ဆိုလို့ရှိရင်မလုံးဖြစ်သွားမလဲဆိုတော့အဲ့ဒါလေးတစ်ချက်ရေးပြီးတော့ run ကြည့်ကြည့်အဲ့ဒီမှာ search button လေးကိုနှိပ်ကြည့်ကြည့်မယ်နော်အဲ့ဒါတစ်ချက်ရေးကြည့်မယ်နော်ရတယ်အဆင်ပြေလားမနေ့ကရေးခဲ့တာရှိရယ်နော် on create option menu ဆိုတဲ့နေရာမှာเมนูได้อีกแท้เนาะไม่ย่านเยอะเนาะပြောင်းလာ
ြင်းစီနေတမင်းယူနဲ့သက်ဆိုင်နံပါတ်တရားအဲ့ဒီမှာဖြစ်ရအောင်ဒီလို search လုပ်ပါရအThank you.
လာแค่ตัวแรงแค่ตัวแรงนี่ค่ะน้ำมาแล้วแกคงว่า
ရန်ကြီးကြည့်အောင်နော်ဘာလို့ဘာလို့ဒီလက်ထဲဒီ life cycle မှာသူနောက်ပိုင်းကျရင် activity ရှိရယ် fragment ရှိရယ်နောက် broadcast service တွေဆာရှိရယ်အဲ့ဒါတွေကတော့ component 4 main component လို့ခေါ်တယ်။ဒါပေ component ခေါ်လိုက်ကြလေ activity ကခေါ်လိုက်ကြလား fragment ခေါ်လိုက်ကြလားအဲ့ဒါကိုကြည့်ဖို့တော့ဟာနော်မ main two activity ထဲမှာချဲ့ရတာဆိုတော့ main two activity V7 slash brunette What's your slash brunette? What's your slash brunette? Go ahead at me
Your Android is pure. ခုနစိုက်ပြူးဟိုဟာ၆ကျင်းနေတာမဟုတ်ချက်ပြတော့ import လုပ်ကြတယ်ဒီမှာလေးဒီမှာလေးမှာ import လုပ်တယ် import လုပ်တယ်ဘာကြောင့်နောက်ထပ်တစ်ခုထပ်သွားမယ်နော်ပြရအောင်အဲ့တော့နောက်ထပ်တစ်ခုကဘာလဲဆိုတော့ four main components ဒါဘာလဲဆိုတော့ Android မှာအဓိကကျတဲ့ components တွေရှိရယ်ဟမ်နော်component ရှိရဲအဲ့မှာဘာရှိလဲဆို application component application component ဆိုတာကတဲ့ essential building block of
Android application ဟုတ်ပြီနော်ပြီးလို့ရှိရင်သူတို့ဘမချိတ်ဆက်ထားလဲဆိုတော့ Android mini first file မှာချိတ်ထားတယ်အဲ့တော့ mini first file မှာချိတ်ထားလဲဆိုတော့ mini first file ထဲမှာအမတို့တွေ့နေရတာကဘာရှိလဲ activity ရှိရအခုလောလောဆယ်ဆယ်ဟုတ်တယ်နော် activity activity ပါလဲဘာလဲပဲ component ပဲဟုတ်တယ်နော် component ပဲတဲ့သူကတဲ့ဘာလဲဆိုလို့ရှိရင် they dedicate မှာဘာရှိလဲဆိုလို့ရှိရင် four main component ရှိရအဲ့မှာ they dedicate the UI and handle the user interaction to the smartphone screenကိုရဲ့ smartphone screen မှာတဲ့ user interaction တွေကို handle လုပ်ဖို့အတွက် UI ကိုပြပေးတာ activity ပါတဲ့ဟုတ်ပြီနော်နောက်ကတော့ service service ကဘာရှိလဲဆိုလို့ရှိရင် they handle background processing associated with an application background service တဲ့ background service ဆိုတာဘာလဲဆိုဥပမာ notification service အမတို့ app ကို internet ဖွင့်ထားတယ်ဟုတ်တယ်နော် app ကထပ်သူ background မှာပဲရှိနေနေဟုတ်တယ်နော် background မှာရှိနေဆိုလို့ရှိရင် notification ပို့ပေးရမှာပဲဟုတ်တယ်နော်အဲ့လိုအခြေအနေမျိုးတွေဆိုလို့ရှိရင်ဒါဟာ service ဟုတ်ပြီနော်နောက်ကတော့ broadcast receiver broadcast receiver ဆိုတာက they handle communication between android os and application android os and application ဆိုတာတော့ဘာဒီခါတွေမှာသုံးလဲဆို message ပို့တဲ့အခါ sms နော်ဟို facebook က message online message တွေမဟုတ်ဘူးနော်ဒီ chat တွေမဟုတ်ဘူးဒီခါမှာလဲဆိုလို့ရှိရင်ခုနပြောတဲ့message တွေနောက် wifiWi-Fi ချိတ်တာတွေ Bluetooth ချိတ်တာတွေအဲ့မှာဆိုလို့ရှိရင်ဒီ broadcast receiver ဆိုတာတုံးတယ်နောက်ကတော့ content provider content provider ကတော့ they handle data and database management issue တဲ့ data တွေကိုသိမ်းပေးထားမယ်ပြီးလို့ရှိရင်သူက database management ဆိုတာကသူ content provider ဆိုတာကိုတုံးပြီးတော့ဘာလုပ်ပေးလို့ရလဲဆိုလို့ရှိရင် data တွေကိုထုတ်ပေးမယ်အဲ့တော့ဘာလို့ဒါကိုပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ Android မှာMessenger ဖွင့်ပြီးတော့ပဲပုံဖို့လည်းရတယ်ဟုတ်တယ်နော် Viber တွေကနေပုံဖို့လည်းရတယ်ဒါမှမဟုတ် Dropbox တွေကနေပုံဖို့လည်းရတယ် Gmail တွေကနေပုံဖို့လည်းရသူတို့ဘယ်နေရာကိုဖွင့်လိုက်လိုက်ငါတို့ဖုန်းထဲမှာရှိတဲ့ပုံတွေအကုန်လုံးသူပဲပြပေးရမဟုတ်ဘူးလားဟုတ်တယ်နော်အဲ့ data တွေအဲ့မှာဒါမှမဟုတ်အဲ့လိုသိမ်းထားတဲ့အဲ့လိုပြပေးဖို့အတွက် Android မှာသူကသူ database SQLite database ဆိုတာရှိတယ် database ဆိုတာ data တွေကိုအလုံးကြီးနဲ့သိမ်းထားတာ database အဲ့ database ရှိတယ်အဲ့ဒီ database ကသူ့အတူ file name တွေရောသူ့မှာ default ပါတဲ့ column name တွေရောအကုန်လုံးသူ့အတူတင်ထားပြီးသားအဲ့ဒီ database ကို access လုပ်ခွင့်ကိုဘယ်ကနေ define လုပ်ပေးထားလဲဆိုလို့ရှိရင်ဘသူ့ကိုသုံးပြီးတော့လုပ်ပေးရမယ်ဆိုဒီ content provider ကိုသုံးပြီးတော့ဘာလုပ်ပေးရမယ်ဆို access လုပ်ပေးရမယ် audio file တွေမတော် phone မှာစေးလိုက်တဲ့ audio file တွေကို audio manager ရေးခြင်းနဲ့အဲ့လိုရှိရင်ဒီ content provider မှာဘာလဲဆိုတော့သူများ application ကထည့်လိုက်လေဒါ MP3 ပဲကို application ကထည့်လိုက်လေ MP3 ပဲဟုတ်တယ်နော် MP3 တရားရကို phone နဲ့ရောက်လို့ရှိရင်ပေါ်ပေးရမယ်ဟုတ်တယ်နော်ကို app ထည့်ရရင်ပေါ်ပေးရမယ်ဆိုလို့ရှိရင်ဒါ content provider တွေကနေပြီးတော့ sharing handling လုပ်ပေးတယ်အဲ့တော့ဒါ component ခုန get component name ဆိုတာကဘာယူတာလဲဆိုလို့ရှိရင်သူက activity ဖြစ်တာလား service လား broker receiver လား content provider လားဆိုတာပြောပေးတာဟုတ်ပြီနော်အဲ့တော့နောက်ကြဒီမှာ activity ဆိုတာရှိရဲ activity represent a single screen with user interface user interface နဲ့ screen တစ်ခုပဲဟုတ်ပြီနော်ဒီမှာသူ့မှာဘာလို့ extend လုပ်လဲဆိုလို့ရှိရင် activity ဆိုတာ extend လုပ်တယ် activity ဆိုတာ extend လုပ်တယ်ဒါပေမဲ့အမားတို့ရဲ့ဒီဘက်မှာဘာဖြစ်သွားလဲဆိုလို့ရှိရင်ဒါက version တွေ change ဖြစ်သွားပြီးတော့ app compatibility ဆိုတာဖြစ်သွားတယ်ဟုတ်ပြီနော် activity class ပဲဒါပေမဲ့သူက app compat ဟုတ်ပြီနော် app compatibilityအဲ့တော့ဒါရီကတော့သူ Android မှာသူကသူ API နေနဲ့ရေးထားပြီးသားတယ်။နောက်ကတော့ service service ကဘာကို extend လုပ်လဲဆိုလို့ရှိရင်သူရဲ့ keyword တိုင်းပဲ SCRVIC service ဆိုတဲ့ class ကို extend လုပ်တယ်။အဲ့ဒါဘယ်ခါမျိုးမှရေးတယ်လဲဆိုလို့ရှိရင်အမှတ်ချက်ဖွင့်မြောက်မယ service ကဘယ်လိုမျိုးလဲဆိုလို့ရှိရင်အမတို့ကခုန main to activity ကိုပေါ်ခြင်းလို့ရှိရင်အမတို့ mini first file ထဲမှာတွားရေးထားရတယ်လေ main to activity ကနေစ run မယ်ဆိုပြီးတော့ application ကို run မှုတမ်းမှာ run မတန်လဲဘာလို့ပြရလဲဆိုလို့ရှိရင် user နေပြီးတော့အမတို့ run ဆိုပြီးတော့လေထုတ်ပေးလိုက်ရတယ်ဟုတ်တယ်နော် service ကတော့အဲ့လိုမဟုတ်ဘူးအခုဒီမှာအမစီမှာဆိုလို့ရှိရင်ဘာရှိလဲဆိုတော့ notify service ဆိုတာရှိတယ်အမ notify service သူကဘာအစ်တန်လုံးသွားလဲဆို firebase messaging service ဒါ cloud messaging
internet ကနေပို့တာဟုတ်တော့ဒီ message ဒီ service ကို extend လုပ်လိုက်တယ်အဲ့တော့ application ထွက်သူပဲ user က key လောက်ထား key လောက်ထားဆိုတော့လုံးဝမတုံးထားဘူးပေါ့နော်တော့မတုံးထားအောင်ဆိုလဲသူက stop နေတာဒီ five messaging service ကအဲ့ဘာရဲ့ service ကိုအခြေခံပြီးနေထားတာပဲဒါလေးကအမှန် library ရေးချင်တာအဲ့ library ကိုတုံးထားအဲ့လေးကသူကသူစောင့်နေစောင့်ပြီးတော့ဘာလုပ်လဲဆိုဒီမှာ on new token ဆိုရဲ data ရောသိချင်မလို့เนาะပြင်ပြအဲ့ on new token ဆိုမတ်တက်လေးရှင်သူအဲ့ရနေပြီးတော့အဲ့ internet မှာ firebase ဒီမှာခဏလေးနော်firebase ကဒေတာ store လုပ်ပေးနိုင်တယ်ခုန cloud messaging service တွေရောအကုန်ရနော်အဲ့မှာသူဒီမှာ firebase console project ရှိရင်အဲ့ project ကိုသူလမ်းလမ်းပြီးတော့ token လေးပို့နော် token လေးပို့ပြီးတော့ success ဖြစ်သွားဆိုတော့သူ log.e နဲ့ log.e ဆိုတာကဒီ logout မှာထုတ်ကြည့်ရဟုတ်တယ်နော်အဲ့လိုသူကသူထုတ်တယ်ပြီးတော့ဒီကနေပြီးတော့မတို့ firebase ခုန console ဒီမှာမှာ series panel ထဲဝင်လိုက်မယ်မကလောင်းမစီကြီးဆိုတာရှိရဲ့သူဒီကနေပို့လိုက်ပြီဆိုတာ ਨੇ ဘာဖြစ်သွားလဲဆိုလို့ရှိရင်သူ application ကဒီမှာ message လေးပို့ထားရှိရဲ့ဟုတ်မလို့ညနေပို့လိုက်ပြီဆိုတာ ਨੇ application ကသူ့ background မှာပဲဖြစ်နေနေ foreground မှာပဲဖြစ်နေ service ကသူဒါလေးကိုသွားပြီးတော့လမ်းပြီးတော့အလုံးလုံးပေးလိုက်တာ internet ရှိနေတယ်ဆိုတာ ਨੇ လမ်းပြီးတော့အလုံးလုံးပေးလိုက်အလုံးလုံးပြီးတော့သူဒီထဲမှာပါဝင်နေ message တွေ title တွေကိုထုတ်ပြီးတော့ဘာလမ်းပြလိုက်လဲဆိုလို့ရှိရင် user ဒီမှာ note ပို့လိုက်တယ်မတူလမ်းပြလိုက်အဲ့လို service တွေအဲ့အရာကို service လို့ပြောမယ်ဟုတ်ပြီနော်အဲ့တော့ဒီမှာ broker receiver broker receiver ဆိုတာကတဲ့ simply respond to broadcast message from other application or from the system ပြီးတော့ broker receiver ဘယ်ခါမှတုံးလဲဆိုလို့ရှိရင်ကိုကဥမာဟိုကို app ထဲကနေ download လုပ်လိုက်တာနဲ့ gmail app ကိုဖြင့်တင်တယ်အဲ့ဆိုလို့ရှိရင် तू က broker receiver နဲ့တုံးတယ်အဲ့မျိုးတွေလည်းတုံးတယ်ပြီးရခါကျရင် Android OS နဲ့ခုနပြောတဲ့ Bluetooth service Bluetooth ကိုမလုပ်ချင်တာလဲ broadcast receiver ပုံစံမျိုးနဲ့တော့တုံးချင်တယ်အဲ့လိုမျိုးချိန်နေရဆိုလို့ရှိရင်ဒီ broadcast receiver ဆိုတာကိုတုံးတယ်နောက်ဆုံးကျတော့ content provider content provider ဆိုတာကအေး content provider component က supply data from one application ဟုတ်မလားခုနပြောသလိုပဲအခြား application တစ်ခုနဲ့တစ်ခု request လုပ်တယ်ဆိုလို့ရှိရင်ပေးနိုင်တယ်ဒါပေမဲ့သူရဲ့သူ့ကိုဘာနဲ့ပြောလဲဆို content resolver method နဲ့ပြောတယ်။ဟုတ်ပြီနော်။ content resolver လို့ခေါ်ရနော်။ cluster content resolver လို့ခေါ်ရ။အဲ့တော့သူကဘာကို implement လုပ်လဲဆိုလို့ရှိရင် content provider ကိုပဲပြောထားတဲ့အချိန်မှာ content provider ပဲ implement လုပ်တယ်။ဒါအဲ့ဒါ four main component four main component ဘာရှိလဲဆိုလို့ရှိရင် activity ရှိမယ်။ခုနပြောတဲ့ service ရှိမယ်။Docker receiver ရှိမယ် content provider ဆိုတာရှိရယ် data sharing လုပ်ဖို့အတွက် content provider နောက်တစ်ခု application တစ်ခုနဲ့တစ်ခုကြား message တွေ sharing လုပ်ဖို့အတွက်ဘာလဲဆိုလို့ရှိရင် broker receiver နောက်တစ်ခု service background service တွေ run ပေးဖို့အတွက်ဆိုရင် service user ကို data ပြဖို့အတွက်ဆိုရင် activity ဟုတ်ပြီနော်အဲ့တော့၄ခုရှိရယ်နောက်ထပ် additional component တွေအနေနဲ့ဘာရှိလဲဆိုတော့ဒီမှာကဒါက additional component တွေရှိတယ်တဲ့။သူကဒါလဲဆိုလို့ရှိရင် logic နဲ့ writing between them ဆိုတာကသူကကိုယ့်ရဲ့ဘယ်လိုပြောမလဲ fragment ဆိုတာသူကဒါလဲဆိုလို့ရှိရင်ဒီမှာတစ်ချက်ကြည့်လိုက်နော် activity တစ်ခုလို activity လိုမျိုးပဲဒါပေမဲ့ portion of user interface in an activity သူက user interface design ပဲဒါပေမဲ့သူကသူလုံးဝမယက်တင်နိုင်ဘာလို့လဲဆိုလို့ရှိရင်ဒီမှာသူပြောရတဲ့အတိုင်းပဲ activity တွင်းမှာပဲရက်တင်နိုင်တာပြီးရင် fragment ရေးပြမယ်နော်အဲ့ fragment မှာဆိုလို့ရှိရင် तू ကကိုယ့်အကူမရက်တင်နိုင် activity တစ်ခုကသူ့နေရာပေးမှလား तू ကရက်တင်ပေးနိုင်တာနောက်တစ်ခုကကျတော့ view ဆိုတာကအရင်တုန်းကရေးနေတဲ့ text view တွေအဲ့ဒါတွေကလည်း component တွေပဲ UI element dot on screen including button တွေ list တွေ font တွေ etc အဲ့ဒါတွေဖြစ်တယ်ပေါ့ပြီးတော့layout တွေခုနပြောတဲ့ linear layout ပြီးတော့ intent ဆိုတာကဘာလို့ကြာလဲဆိုလို့ရှိရင်
wiring component together activity နှစ်ခုကိုမတော့ good activity တစ်ခုနဲ့တစ်ခုဘူးကျင်တဲ့အခါမှာဘာကိုတုံးခဲ့လဲ intent ဆိုတာကိုတုံးခဲ့တယ်အဲ့ intent ဆိုတာဟာခုနပြောတဲ့ messaging wiring ဆိုတာတစ်ခုနဲ့တစ်ခု data ပို့ဖို့တစ်ခုကနေတစ်ခုကိုဂူးပေးဖို့တော့တုံးတာနောက်ခု resource ဆိုတာလည်း component တွေပဲ external element တွေဟုတ်တယ်နော်ဘာလဲခုနပုံတွေ string တွေနောက်တစ်ခုကတော့ drawable picture တွေ mini file ကဘာလဲ configuration file ဟုတ်တယ်နော်အဲ့တော့ဒါဆိုလို့ရှိရင်မတို့ကအဲ့ဒါက components တွေဟုတ်ပြီအဲ့ဆိုမတို့ fragment ဆိုတာသွားရအောင်အဲ့တော့ fragment ဆိုတာ design ဆွဲတဲ့အပိုင်းပဲဟုတ်ပြီနော် design ပဲဒါမဲ့သူက activity လို့သူ့ဘာသာသူမရက်တင်နိုင် activity ကနေနေရာပေးမှရက်တင်နိုင်မယ်အဲ့တော့ fragment ကိုဘယ်လိုခေါ်ရင်းမလဲဆိုတော့IR ဆိုတာ right click ထောက်မယ်နေယူရဲမှာဒီနောက်သွားလိုက်မယ်အဲ့မှာ fragment ဆိုတာရှိရဲ flag အဲ့မှာ tool activity လို့ပဲ view model နဲ့ fragment ရှိရဲနောက်နောက်တကူရိုးရိုး blend fragment ရှိရဲ list view fragment ရှိရဲအဲ့တော့ blend fragment နဲ့ယူမယ်အဲ့မှာဒီဘက်က factory method တွေ core tag interface တွေကိုဖြုတ်ခဲ့ပေးပါမဖြုတ်ခဲ့ဘူးဆိုလို့ရှိရင်ဒါတွေက menu app တဲ့နဲ့ထည့်ရမယ်ဆိုလို့ရှိရင် implement log တွေကိုလိုအပ်တဲ့အတွက်ကြောင့်မလို့ကြောက်ခဲ့ရမယ်ဆိုအဲ့ဒါတက်လိုက်မယ်မကောမလို့သေးဘူးခုလိုရဆရာလုံးဝလည်းမလို့သေးဘူးအဲ့တကြောင်မလို့ तू ကအော်တိုကဒီလိုဖြစ်နေမှာတစ်ကလော့ဗီဇာဆလတ်လောက်ဗီဇာဖြစ်နေမှာအဲ့ဒါကိုဖြုတ်ခဲ့မယ်ဖြုတ်ခဲ့ပြီးတော့တိုက်တဲ့နံပါတ်တစ်ခုပေးမယ်အခု massive fragment ဆို MSS AG massive fragment လို့ပေးလိုက်အဲ့ဆိုရင်တစ်ချက်ကြည့်ကြည့်လိုက်မယ် activity လို့ပုံစံအတိုင်းပဲဘာဘာပါလဲဆိုလို့ရှိရင် massive fragment ဆိုရင် class တွေကထွက်လာပြမနော် massive fragment ဆိုရဲ class name ကထွက်လာမယ်ပြီး ir ဆိုရဲ folder out က layer ဆိုရဲ folder ထဲမှာခဏလို့အရင်လို့ activity မဟုတ်တော့ဘဲနဲ့ fragment massive ဆိုပြီးတော့ဖြစ်လာတွေ့လားသူရဲ့ design ကလည်းအတူတူပဲဘယ်လိုဖြစ်နေသလဲဆိုလို့ရှိရင် hello brand fragment ပဲဖြစ်နေတယ်ဆက်က render များတော့ render ကြီးလောက်တော့ကြာနေဒါမှ hello blank hello blank fragment ပဲဖြစ်နေတွေ့ရနော်အဲ့တော့ဒါဆိုလို့ရှိရင်ဒီထဲမှာခုနလိုဒီဇိုင်းတွေဆွဲလို့မရတာတော့ဆွဲလို့ရအဲ့တော့ဒီ mini first file တွေတစ်ချက်ကြည့်ကြည့်မယ် mini first file မှာ fragment ဆိုတာတက်တွေ့လားမတွေ့ဘူးနော်အဲ့အတွက်ကြောင့်မလို့ဒီ fragment ကိုစပြီးတော့ run မေးလို့မရအဲ့လို run မေးဖို့တက်ဆိုလို့ရှိရင် activity ကလက်ခံမေးမှရမယ်ဟုတ်ပြီနော်အဲ့လိုလက်ခံမှုအတွက်ဘာလို့လဲဆိုလို့ရှိရင်နံပါတ်1ချက်သူ့မှာ frame layer ဆိုတာလို့ရတယ် activity က frame layer ဆိုတဲ့နေရာလေးချက်မင်းမှလာဘာလဲ fragment အဲ့နေရာမှာတူဝင်လာလို့ရမှာဟုတ်ပြီနော်အဲ့တော့ငါတို့ဘယ်လိုဆက်သွားမလဲဆိုအခု fragment အသစ်ယူတဲ့အပိုင်းလေးကိုပြောပြီးသွားပြီအဲ့တော့ကိုယ့်ကိုယ်ယူကြည့်လိုက်မယ်နော် fragment လေးအဲ့တော့ fragment အသစ်ယူပြီးဆိုလို့ရှိရင်ဒီမှာ fragment message ဆိုတာလေးရှိရဟုတ်ပြီခုနကတင်ခဲ့တဲ့ဘာရှိလဲဆိုတော့border navigation ဆိုတာလေးရှိရဲ့အဲ့လေးကို border navigation ကြီးကရိုးရိုးလေးပဲပြောခဲ့တာလည်းရှိသေးတယ်အဲ့တော့ activity တစ်ခုယူလိုက်မယ်ဟုတ်ပြီနော်ခုနက activity main ကိုမတော့ဘာမှမလုပ်ခဲ့ဘူး activity main ညူမှာပဲလှုပ်ရှားနေတာဟုတ်တယ်နော်အဲ့တော့အဲ့ရဲ့ constraint လေးရောက်ကိုဒီနေ့ linear လေးရောက်မဟုတ်တော့ဘူးဘာပြောင်းလဲဆိုတော့ relative လေးရောက်ဆိုပြီးတော့ပြောင်းလိုက်ဟုတ်ပြီနော် relative i l a t i v relative လေးရောက်relative layout ရဲ့အတတ်ချက် relative layout ဆိုတာဘာလဲဆိုတော့ relative ဆိုတဲ့စကားအတိုင်းပဲသူကဆက်ဆက်နေဟုတ်လားနော်ဆက်ဆက်မှုကိုသူကပြချင်တာအဲ့တော့ဘာလို့ဆက်ဆက်မှုကိုပြချင်တာလဲဆိုတော့မနီယာမားရဲ့ဘာလဲ activity main 2ရဲ့ design ကိုတစ်ချက်ကြည့်ကြည့်မယ်ဆိုလို့ရှိရင်ဒီမှာတစ်ခုနဲ့တစ်ခုအပေါ်အောက်တို့ဘာလို့ပေါ်နေပြီနဲ့တစ်ခုနဲ့တစ်ခုဆက်ဆက်မှုကို adjectives EDD နံပါတ်1နဲ့EDD ဘာလဲဒီနံပါတ်ဆိုတဲ့စာသားလေးเนี่ยဆက်ဆက်မှုကိုပေါ်ပြရတာဆိုမပေါ်ပြရအောင်သူတို့ကဘယ်နေရာမှာပဲတည်ရှိနေတယ်လဲဆိုတော့ဘယ်နေရာမှာပဲသူတို့ကို setting ချတာတယ်လဲဆိုတော့ဒီ linear လေးရောက်ရဲ့ orientation နဲ့ပဲသူတို့ကို setting ချတာသူတို့ရဲ့နှစ်ခုကြားမှာဆက်သွယ်ချက်လုံးဝမရှိဟုတ်တယ်နော်ဆက်သွယ်ချက်လုံးဝမရှိဘူးအဲ့လိုမျိုးမဟုတ်ဘဲနဲ့တစ်ခုနဲ့တစ်ခုကြားမှာဆက်သွယ်လုပ်ဖို့လိုလားဘလို့ချင်းနေမျိုးမှလိုရလဲဆိုတော့ဥပမာဒီမှာ mandy ad ဆိုတာလေးကိုပဲကြည့်ကြည့်လိုက်ဟုတ်တယ်နော်ဒီလိုချင်းနေမျိုးမှ mandy ad ဆိုတာကဒါဒီပြရန်ွက်လေးရ view လို့ပဲသဘောထားလိုက် text view လို့လေးပဲသဘောထားလိုက်ဟုတ်ပြီနော်အဲ့နေရာမှာမှသူကစင်တာအလေတက်တက်ပေါ်ချင်တာအလေတက်တက်ပေါ်ချင်တာအဲ့ဆိုမမတို့ရဲ့မမတို့ရဲ့ဘာမှလဲဆိုလို့ရှိရင်
တက်ယူလေဟုတ်ပြီလူနည်းတင်ခဲ့တဲ့ gravity center ရတာပဲ gravity center ဒီလိုအခြေအနေရှိတော့ရတာတွေဟိုမှာပဲ gravity center ဒါပေမဲ့ဒီမှာ तू က mass parent ဖြစ်နေတဲ့အတွက်ကြောင့်မလို့ तू ကမပေါ်ပေးနိုင်တော့ဟုတ်ပြီအဲ့တော့ဘယ်လိုမျိုးလဲဆိုလို့ရှိရင်အမတို့ဘောဂျိုနာဗီဂေးရှင်းထည့်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာမှ main two activity ကိုဗာပြောင်းလိုက်ပြီလေ relative layout ပြောင်းလိုက်ပြီအဲ့တော့ဘောဂျိုနာဗီဂေးရှင်းထည့်မယ်ဆိုလို့ရှိရင်အမတို့မှာဘောဂျိုနာဗီဂေးရှင်းကဘယ်မှာမှပါရလဲဆိုတော့ material design မှာပါမှာဟုတ်ပြီနော် material design မှာပါမှာဖြစ်တဲ့အတွက်ကြောင့်မလို့ material design library ကိုအမတို့ရဲ့ဘယ်တွေကိုထည့်ပေးရမလဲဆို gradle secret ထည့်ပေးရမယ်ဟုတ်ပြီနော်အဲ့ဆိုရင်အမအလွတ်တွေပါနေမသိဘူးနော်အဲ့တော့ဒီလိုမျိုး border navigation မှာ android လို့ code ကိုရှာလိုက်လို့ရှိရင်သူကအပေါ်ဆုံးရလာတာဟာဒါ search အများဆုံးပဲဟုတ်တယ်နော်အဲ့ရှာပွေးမှုအများဆုံးနဲ့ ranking ကောင်းဆုံးပဲအဲ့တော့ကိုကလိုက်ကြည့်လိုက်ကြည့်လိုက်ပြီးတော့မလုပ်လိုက်မလဲဆိုလို့ရှိရင်ဒီမှာသူထည့်ထိုင်နေတာရှိတယ်အဲ့တော့သူရှင်းပြထားတယ်ရှင်းပြထားတဲ့ခြေအားမှာအမဒါကိုပဲလိုချင်တာကျန်တာရလိုချင်တာမဟုတ်အဓိက Chrome dot Android dot support design ဒါမှ Material design library အဲ့ဒီကို copy ကူးလိုက်မယ်ဟုတ်ပြီနော်ဒီ implementation ဆိုတာလေးကို copy ကူးမယ်နော်ဒီမှာကြည့်ကြည့် design support library ကို UI bit.gradle main.gradle ထဲမှာထည့်ပေးပါတဲ့အဲ့တော့ဒီမှာသူ့ရဲ့ version ကသူကအရင်တုန်းကရေးထားတာမလို့26ဖြစ်နေတာအဲ့ဒါကဘယ်ပုံမူတည်လဲဆိုလို့ရှိရင်မရဲ့ bit.gradle ထဲသွားထည့်ရမယ် bit.gradle ဘယ်မှာရှိလဲဆိုလို့ရှိရင်ပုံမှန်ဆိုလို့ရှိရင်ဒီလိုမျိုးလေးဖြစ်နေမှာမလား bit gradle secret gradle secret ကိုဖွင့်ချလိုက်ဒီမှာ bit gradle နှစ်ခုရှိနေ3ခုတောင်ရှိနေတွေ့လားဒါက module java library အတွက်ဒါက module app အတွက်အဓိကဘယ်ထဲမှာထည့်ရမလဲဆိုတော့ module app ထဲမှာထည့်ရမယ် module app ကိုနှစ်ချက်နှိပ်လိုက်မယ်ဟုတ်ပြီနော်နှစ်ချက်နှိပ်ပြီးလို့ရှိရင်အဲ့မှာအပေါ်ဆုံးရောက်နေတယ်ဆိုလို့ရှိရင်အောက်ဆုံးဆွဲဒီမှာ dependency ဆိုတဲ့အထဲရှိရယ်အဲ့ဒီ dependency ဆိုတဲ့အထဲမှာကြိုက်တဲ့နေရာထည့်ဒီတွန့်ဝင်ဖွင့်သိတယ်ပဲဖြစ်ရမယ်နော်တွန့်ဝင်ဖွင့်တယ်ပဲဖြစ်ရမယ်အပင် control ပြီးလောက်လာရမယ်နော်ပြီးလေမှာ error ပြလိမ့်မယ်ဘာလို့ error ပြရလဲဆိုတော့ min ရဲ့ version က26ဖြစ်နေရဲ့တဲ့ဒါပေမဲ့ min compile လုပ်မယ် target အထားရဲ့ sdk version compile လုပ်မယ် version က ram ရဲ့ version လေးကပေါ့နော် 28 ဖြစ်နေတဲ့အတွက်ကြောင့်မလို့28ကို compile လုပ်မှာဖြစ်တဲ့ကြောင့် 28 ကိုထည့်ပေးတဲ့ 28 တသမာ3 ညာတသမာ3ညာလို့ရတာဒါ version code ဟုတ်ပြီနော်ဒီ assess နာမည်လောက်လာ။ကြာမနော်အဲ့လေတစ်ချက်အရင်လုပ်ကြည့်မယ်။အဓိက bit of grade တွေပဲသွားချင်နော်။အမစီရဒီစာသားလေးကို copy ကူးချင်လည်းရရဲ။နောက်ဆိုလုံးဝမှတ်ထားစရာမလိုဘူး။ border navigation ထည့်ခြင်းကွက်ကို online မှာရှာလိုက်။ရှာလိုက်ပြီးတော့26ဆိုလို့ရှိရင်ပေါ့28လောက်ပြင်လေလား။နော်။အဲ့လေအရင်ထည့်ပြီးတော့ assess နာမည်လောက်။အဖြေဖြေချင်းသွားမယ်။နမကမေ့ပါမယ်ဆို။module app ထဲ
နေရာတည်းရရအဓိက dependency တည်းကတွန့်ဝင်ဖွင့်ပိတ်လေးထဲမှာရအောင်ရတယ် implementation ဆိုတာလေးကပါပေးရမယ်တချို့ကလေ26ခုနေလို့လားimplementation ကတခုခဲ့နေပါရမ်းနော်စစ်နောင်ရလားအဲ့ဒါတက်လာမတက်ဘူးနော် project finish ဖြစ်သွားတယ်နော်အဲ့ဆိုရင် okay အဲ့ဆိုရပြီအဲ့ဆိုမတို့ထည့်မဲ့ activity ကဘာ activity လဲဆိုတော့ main activity ထဲသွားမယ်ဟုတ်ပြီနော်ဒီမှာ activity main လေးထဲသွားလိုက်သွားလိုက်ပြီလို့ရှိရင် design တက်ထဲသွားမယ်နော်အလုံးမဆရာမလို့ဘူးနော်design တက်ဘာလို့လဲဆိုတော့တကြ auto navigation ကိုလွတ်မှတ်ရမှာဆိုလို့အဲ့တော့ဘယ်ထဲသွားလဲဆိုတော့ container ထဲမှာဒီအောက်ဆုံးမှာ auto navigation ဒီအောက်ဆုံးနာမှာเนาะဆွဲလိုက်เนาะ auto navigation view ဆိုတာလေးရှိအဲ့လေးကိုဆွဲထည့်လိုက်ဘာလို့မှကောက်ကမရေခိုင်းရလဲဆိုတော့ဒီမှာရှည်လို့တွေ့လားဒါရှည်လို့မှကောက်ကမရေခိုင်းတာเนาะအဲ့တော့အဲ့ရနေဆွဲထည့်လိုက်ဆွဲထည့်ပြီးမှကိုကြိုက်တာပြန်ပြင်တာเนาะအဲ့တော့အရင်ဆုံးဆွဲထည့်လိုက်မယ်ဆွဲထည့်ပြီးဒီမှာ match barren match barren เนี่ยအဲ့တော့ border navigation screen တစ်ခုလုံးပြေပေါ်နေလို့အဆင်မပြေနိုင်ဘူးဒါပေမဲ့ width ကတော့ match barren ဖြစ်ရမယ် height ကတော့ဘလောက်ပဲဖြစ်ရမှာလဲဆိုတော့ 50dB ဖြစ်ရမယ် 50dB ပဲထားတင်တာကိုယ့်ကိုစိုက်တဲ့ပမာဏထားရတဲ့ပြဿနာမရှိဘူးပြီးလို့ရှိရင်သူ့ထဲမှာအမတို့ကခုနကဘာလဲဆိုတော့ menu ပုံစံမျိုးလေးထည့်ပေးရမှာ border navigation ဆိုတာဒီလိုမျိုးလေး shop တို့ gift တို့ cat တို့ဟုတ်တယ်နော်အဲ့မျိုးလေးထည့်မှာအခုမှကဖုန်းနဲ့ message ဆိုတာလေးထည့်မှာ border navigation ကဘာနဲ့တူတူပဲလဲဆို menu နဲ့အတူတူပဲဟုတ်ပြီနော်သူ့ထဲမှာထည့်ကြည့်ရင်မတို့ဘာနဲ့သုံးမလဲဆိုတော့ app app ဆိုတာနဲ့သုံးမယ်ပြီးရင် menu menu လို့ပေးလိုက်မယ်အဲ့ဒီမှာမတို့ menu ဖိုတာထဲမှာရှိရင်တိုက်ကျ menu file ကိုပေးလို့ရအခုမှက top menu ကိုပေးလိုက်မယ်အဲ့ဒါဒီမှာအမရဲ့ top menu မှာရှိနေတာပေါ်လာမှာဟုတ်တယ်နော်အဲ့တော့ကိုယ့်အကူနောက်ထပ် border navigation အတွက် menu အစ်စ်ထပ်လုပ်ချင်ရောမရဘူးလားရတယ်ရရနော်အဲ့တော့ဒီမှာ menu folder right click တာ new menu resource file bott bottom border နေဝီလို့ပေးလိုက်ဟုတ်ပြီနော်ပြီးရင်ကိုယ့်အစားဆုံးမရေးချင်ဘူးဆိုလို့ရှိရင်ဘာလေးကိုပဲရေးရုံမယ်လဲဆိုတော့ကိုယ်ကြိုက်တဲ့တစ်ခုခုကို copy ဘူးလားဟောနော် copy ဘူးလိုက် control c အဲ့ဒီမှာ control v နှုတ်လိုက် app ကဒီမှာ app က error ကြက်တယ်နော် app ဘာလို့လဲဆိုတော့ဒီမှာထောက်ကြည့်ကြည့်လိုက် namespace app not bound ဆိုတာမထည့်ထားလို့ပြောခြင်းနဲ့ app ဆိုလို့ရှိရင်လွယ်လွယ်လေးပဲဒီမှာဘာမှထည့်မိလိုက်ရဲဆိုတော့ရှိရင်ဒီ menu သူ့ရဲ့ default level ထဲမှာ appns လို့ရိုက်လိုက် app ဆိုရင် error မတက်တော့သူကအဓိက namespace လိုနေတဲ့အတွက်ကြောင့်မို့သူကဒီ app ဆိုတဲ့ keyword လေးကိုမသိဘူးဖြစ်နေတယ်ဟုတ်တယ်နော်အဲ့တော့အမတို့border navigation အတွက်ဆို show us အရှင်ဒီပိုင်းမလို့ဘူး top menu အတွက်မှပဲလို့ရနော်အပေါ်က2ပါးမှရှိနေတဲ့ menu အတွက်မှပဲလို့ရတကယ်တမ်းဒီ show us section မလို့ဘူးဟုတ်ပြီနော်အဲ့တော့ဒီမှာ home အဲ့တော့မှက bt border nav home လို့ပေးလိုက်မယ် nav home လို့ပဲပေးလိုက်ရောနော် nav home လို့ပေးလိုက်မယ်ပြီးရင်နောက်ထပ်တစ်ခုပါလဲဆိုတော့ nav MSD လို့ပေးလိုက်မယ်ဒါဘာမှမဟုတ်ဘူးเนาะ message ထုတ်ရဟုတ်ပြီအမတို့က menu file ချက်ပြီးသွားပြီ border nav ဆိုရယ် menu အဲ့အဲ့ menu ကိုဘယ်ထဲထည့်မလဲဆိုတော့မတို့ရဲ့ activity main ထဲက top menu ကိုထည့်ထားတဲ့စီမှာအမရဲ့ border nav လေးကိုထည့်လိုက်အဲ့အဲ့ဆိုရပါတယ်ဟုတ်ပြီနော်အဲ့ border nav ဟာ border navigation လို့လည်းပြောသေးတယ်အပေါ်ကြီးလည်းပေါ်နေသေးတယ်ဟုတ်တယ်နော်အဲ့လိုမဖြစ်ရဘူးကိုယ့်ကိုနေရာပြန်ထားပေးရမယ်ဒါလဲ align parent border to ကဲအဲ့တော့ border နဲ့ဖြစ်ပါတယ်။ဒါနော်အဲ့လေရေးကြည့်မယ်နော်။
ဒီဇိုင်းလေးရေးကြည့်မယ်။ရပြည့်ပြည့်ဟဲ့ဘာမှမဖြစ်ဘူး။ပြည့်ပြည့်ချင်းသူကတောင်းချက်ရှိတယ်။ menu file menu file စောက်ရမယ Yeah.
ဒီပေါ်မှာရှာတာ session လုပ်ရတယ်အဲဒါဆိုချင်တယ်နောက်ဆိုတော့ဒီမှာစတော့မှာအခုရောက်အောင်ပြင်ပြီးတော့ဘာလို့လဲဆိုတော့ match ပဲဖြစ်တယ်မတော်တော့မမဖြစ်ရဘူးလေအဲမှာ live ဖြစ်တယ်ကြာဆင်းပြန်သွားတာကြာဆုံးတော့ token ID ပဲအဲအမှာ high ကို 50GB ဆိုပြီးတော့ with our match ပဲဖြစ်တယ်ဒီကောင်လေး with our match ပဲ။ရမယ်နော်။အဲ့တော့နာမည်ပေးခဲ့မယ်။
ကြိုက်တဲ့နာမည်ပေး test app ပဲဖြစ်ဖြစ် test app လို့ပေးလိုက်ရင်မှတော့ test app finish ရတယ်နော်အဲ့ဒါကြောင့် project အစ်စ်ပဲဘာမှမလုပ်ဘာဆိုဘာမှမထည့်ရသေးဘူးဟုတ်ပြီနော်ဘာဆိုဘာမှမထည့်ရသေးတဲ့ project စလိုက်မယ်စပြီးလို့ရှိရင်ဘယ်ရောက်မလဲဆိုတော့ project secret ထည့်သွားမယ်ဟုတ်ပြီနော်ခုနကမလို့ဒီမှာ auto navigation ရဲ့ library လေးရှာခဲ့ရရှိရလေဟုတ်တယ်မလားဒီဟာလေးအဲ့ဒီ support design လေးကို copy ကူးမယ်။ကူးပြီးတော့ visual gradle ရဲ့ module app တဲ့ကိုကျွန်တော်ထည့်လိုက်မယ်။ဒီမှာ module app တဲ့အဲ့ဟာ dependency ရဲ့ကိုတစ်ချက်ထည့်မယ် control v ပြီးရင်ဒီ version က28ဖြစ်ရမယ်။ဟုတ်တယ်နော်။ 28.0.0 ပြန်ပြီးတော့ကျွန်တော် sys နာမည်လိုက်မယ်။ရအောင်နော်။အဲ့လေအဲ့ထိရရဲ့အဲ့ထိရပြီးပြီဆိုလို့ရှိရင်ဟုတ်ပြီ။အဲ့ဒီရပြီးသွားဆိုလို့ရှိရင်မရအနေနဲ့ဘာပြန်ဘာဆက်လုပ်မလဲဆိုတော့ photo navigation လုပ်ဖို့အတွက် menu file တစ်ခုလိုတယ်ဟုတ်တယ်နော် menu file တစ်ခုလိုတယ်အဲ့အဲ့ menu file ကဘယ်မှာရှိရမှာလဲဆို menu ဆိုတဲ့ folder ရှိရမယ်မရက menu ဆိုတဲ့ folder မရှိသေးဘူးမရှိသေးရင်စောင့်ပေးလိုက် iOS folder right click ထား menu android resource directory ထဲက resource type ကို menu လို့ယူလိုက်ကျွန်တော်ဘာမှပြောင်းစရာမလို့ okay ရနော်ရနော်အဲ့ဒီရပြီဆိုလို့ရှိရင် menu ဆိုတဲ့ folder နောက်တစ်ခါ right click ပြန်ထားဘာလို့လဲ folder ကြီးပဲရသေးတာ folder ကြီးပဲရအောင်လည်းမတော်တော့အလုံးမဖြစ်ဘူးဟုတ်တယ်နော်အလုံးဖြစ်အောင်လို့ဘာလုပ်ရမလဲဆိုတော့ menu file စောက်ရမယ် right click ထဲက menu resource file အဲ့ file ကိုဘာလို့ပေးလိုက်မလဲဆိုတော့ bottom bottom nav လို့ပေးလိုက်မယ်ရနော်အဲ့ဆိုဒီမှာခုနကအတိုင်းပဲအဲ့နော်အဲ့တော့မတို့ဒီမှာ menu item ဆွဲထည့်လည်းရတယ်ဒါမျိုးနော်ဆွဲထည့်မယ်ဆိုလို့ရှိရင်တစ်ချက်ကြည့်မယ်ဒီမှာ ID ရဲ့တွေ့လား ID အဲ့တော့မက home လို့ပေးလိုက်မယ် icon icon ကဒီမှာပေါ့ကိုရှိတဲ့ icon တွေထည့်လည်းရတယ်တွေ့လားဒီမှာ icon တွေရှိဟုတ်တယ်နော်အဲ့လိုထည့်လည်းရတယ်ဒီမှာ HTML home icon ကဒီမှာမရှိဘူးဒါမှမဟုတ် color ပဲထည့်မှာလားအဲ့လိုသွားထည့်လည်းရတယ်နော်အဲ့လိုထည့်လည်းရတယ်အဲ့ဒါကအဲတော့အမတို့ကဒီမှာ home icon လေးထည့်နေတာ icon ထောက်လာတော့မှတ်မိသေးလားမှတ်မိရဲ့နော်အဲ့တော့ iOS ဆိုတာ driver ဆိုတာ right click ထား email access တဲ့ကဘာလုပ်လိုက်မလဲဆိုတော့ html tab icon ထဲမှာဘာလေးထုတ်လိုက်မလဲဆိုတော့ home လေးထုတ်လိုက်မယ်ပြီးရင်အမတို့က menu နှစ်ခုထည့်နေတာဆိုတော့ back ဘာလဲဆိုတော့နာမည်လေးပြင်ခဲ့မယ်နော် ic home မှတ်မိမှာဆိုလို့နော်ကိုနာမည်လေးကိုမမှတ်မိမှာဆိုလို့ပေးခဲ့တဲ့နာမည်လေးအဲ့တော့နောက်ထပ်တစ်ခါ email address အဲ့မှာဘာထည့်ထည့်မလဲဆိုတော့ message ဆိုတာလေးထည့်ထည့်မယ် email address ကြီး message okay အဲ့မှာ ic email address ကြီး message လို့ပေးလိုက်မယ် finish ဟုတ်ပြီနော်အဲ့ပြီးလို့ရှိရင်မတို့ဒီမှာ home menu လေးရပြီဟုတ်တယ်မလားနောက်ထပ် menu တစ်ခုထည့်ထည့်မယ်အဲ့ဒီ menu ကဘာလဲMESSAG message လို့ပေးလိုက်မယ်သူ့ရဲ့ ID ကိုအဲ့တော့အိမ်မှာရောပုံထည့်မယ်သူ့ရဲ့စာသားလေးတိုင်တယ်လေးက MESSAG message ဒီ home နဲ့စာသားလေးကလည်းဒါလည်း HOME home ဆိုတဲ့စာသားလေး sorry HOME home ရမနော်အပီးရင်ဒီ icon လေး icon လေးကမှ IC home လေးထုတ်ထားပြီးဆိုဒီမှာပေါ်ပြီး IC home ကိုနှိပ်လိုက်မယ် okay ဟုတ်ပြီနော်နောက်တစ်ခါ message ကနေပုံဝေးထည့်ခြင်းလဲဆိုလို့ရှိရင် icon လေးမှာ ic ခုနကပါလေ ic message နေ okay ရပြီနော်အဲ့ဆိုရင်ဒီမှာ menu လေးရတိုင်းအဲ့ဒီအရင်စောက်လိုက်နော် project အသစ်ပေါ့ project အသစ်ပေါ့အဲ့ဆိုရှင်းမှာလေဒီ project ပေါ့အရင်ကအရင်ကများပြီးရှုပ်နေI don't know.
Hello, I'm
UNDP ရဲ့မှာအဲဒါတော့အဲ့ဒါလားရှိနေခဲ့ဟုတ်တယ်เนาะအခုဒီ menu မှာရော border navigation view မှာရောရေးလို့မရအောင်လားဆိုတော့ရတယ်ပြီးတော့အခုကပို့ပြီးတော့အဆင့်မြင့်သွားမယ်ဒီတော့ toast message လေးပဲပြတာ intent တစ်ခုနဲ့တစ်ခုကူးတာပဲရှိရဲ့အခုဒီ border navigation ရဲ့အပေါ်နေရာလွတ်ကြည့်ကြနေဟုတ်တယ်เนาะအဲ့ဒီနေရာမှာ home ကိုနှိပ်လိုက်ရင်သူနဲ့သက်ဆိုင်တဲ့ design ကိုကြပေးမယ် message ကိုနှိပ်ရင် message နဲ့သက်ဆိုင်တဲ့ design ကိုကြပေးမယ်ဟုတ်ပြီเนาะအဲ့လိုကြပေးဖို့အတွက်အတ္တိပတိမပြောင်းတော့အတ္တိပတိလုံးဝမပြောင်းဘူးဒီအောက်ကဘာကြီးလဲပြတ်မသွားဘူးအတ္တိပတိပြောင်းလို့ရှိရင်ဒီအောက်ကဘာကြီးပဲပြတ်သွားမှာဟုတ်တယ်နော်အဲ့တော့ကြမလို့မတော့ဘာလုပ်မလဲဆိုတော့ frame layout ဆိုရယ် layout တစ်ခုထပ်ထည့်သူကဘာလုပ်ပေးဖို့အတွက်လဲဆိုလို့ရှိရင် fragment ဆိုရယ်ဟာလေးကိုအစားထိုးပေးဖို့အတွက်ဟုတ်ပြီနော်ဘာလုပ်လဲဆိုတော့ home မှာဆိုသူနဲ့တက်ဆိုင်တဲ့ design ရှိတယ် message မှာဆိုသူနဲ့တက်ဆိုင်တဲ့ design ရှိတယ်အဲ့ design မျိုးကြီးပြောင်းအကွက်နေရာမှာပေါ်ပေးဖို့အတွက်အမလို့ frame လေးရောက်ဆိုတာထည့်ဟုတ်ပြီနော်အဲ့တော့ဘာရိုက်မလဲဆိုတော့ဒီနေရာမှာ border navigation ရဲ့အပေါ်မှာဟုတ်ပြီနော် border navigation ရဲ့အပေါ်မှာ frame လေးရောက်ဆိုတာထည့်လိုက်မယ် frame frame လေးရောက်ဟုတ်ပြီနော် frame လေးရောက်ဘာလို့ frame လေးရောက်လဲဆိုတော့အခုမအားတော့မှာ fragment massive fragment ဆိုတာရှိတယ် massive fragment fragment massive ဒီမှာသူသုံးလာတာပါပဲလေ frame လေးရောက်ပဲဟုတ်တယ်နော်အဲ့ဒီတော့ကျွန်တော်တို့က frame လေးရောက်ကိုစားထိုးပေးရမယ်အဲ့တော့ဒီမှာ frame လေးရောက်ထည့်မယ် border navigation ရဲ့အပေါ်မှာ frame လေးရောက်သူက mesh parent လောက်လိုက်မယ် height ကိုလည်း mesh parent ပဲဟုတ်ပြီနော် mesh parent ပဲပြီးသူ့ id ပေးမယ် plus id main frame လို့ပေးလိုက်မယ်ရပြီနော်ပြီးလို့ရှိရင်မတို့ဒီ frame layer ကိုထောက်ကြည့်ကြဒီ frame layer က border navigation ကိုမှအုပ်သွားလိမ့်မယ်အခုအချိန်နေရဆိုဒီမှာအပြရန်ပေါင်းလေးက border navigation ကိုမှအုပ်ထားပြီဟုတ်တယ်နော်ပေါ်တော့ပေါ်ပြားနိုင်နေအဲ့လိုမအုပ်အောင်ဘာလုပ်မှလဲဆိုတော့ frame layer ကို layer above ဆိုတဲ့ relative layer ရဲ့ property တစ်ခုကိုသုံးမယ်အဲ့တော့ frame layer ကဘသူ့ရဲ့အပေါ်မှာရှိမှလဲဆိုတော့ border navigation view ရဲ့အပေါ်မှာရှိမှဖြစ်တဲ့အတွက်ကြောင့်မလို့ above ဟုတ်ပြီနော်ဘသူရဲ့ပေါ်လဲဆိုတော့ border navigation ကို id ပေးခဲ့မယ် id plus id bottom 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 nav လို့ပေးခဲ့လာတယ်အဲ့တော့ဘသူရဲ့ပေါ်လဲဆိုတော့ at at id bottom nav ရဲ့ပေါ်အဲ့ဆိုဒီမှာအပြရန်လေးကမဖြစ်ပါဘူးအပေါ်ရတာဟုတ်ပြီနော်အဲ့လေးကိုအရင်ဆုံးထည့်ကြည့်မယ်နော်အဲ့လေးအရင်ဆုံးထည့်မယ်နော် frame လေးရောက်ထည့် frame လေးရောက်ပြပြမယ်နော်အဲ့တော့ဒီမှာ home ကိုနှိပ်ရင်မတော့ home နဲ့သက်ဆိုင်တဲ့ design လေးကြာတယ်ဟုတ်တယ်နော် message ကိုနှိပ်ရင် message နဲ့သက်ဆိုင်တဲ့ design လေးကို UI က activity ပြောင်းမသွားဘဲနဲ့ activity
activity ပြောင်းသွားတာဘယ်လိုလဲဆိုတော့ main two activity ကနေပြီးတော့ head activity ကိုရောက်သွားတာမျိုးမဟုတ်ဘူးဟုတ်တယ်နော်အဲ့လိုမဟုတ်ပဲနဲ့ခုနကအမဒီ activity တိုင်းလေးပဲရှိနေမယ်ဒီနေ့ကအကွက်လေးပဲပြောင်းသွားချင်တာအဲ့လိုပြောင်းသွားဖို့အတွက်အမတို့ဘာထည့်လဲဆိုတော့ frame layer ကိုထည့်ရမနော် frame layer ကိုထည့်မယ်အဲ့လေးရင်ထည့်လိုက်
ရလား并且啥么呢我说 friendly 要压的 friendly 要说了把路不来说了行于 home 不内来于 home 内不得的你你要来呗请你要拿起来要讲多少包东来说的 fragment 说了东西好不呢然后 home 说了行于 home 内不得的你要来有价钱呢然后我说把你们来说了 home 这地震的上一盘里面 message 这地震的上一盘里面好不呢အဲ့တော့အဲ့လိုခံနေဖို့အတွက်ကသူက activity တစ်ခုအနေနဲ့ရက်တည်မှာမဟုတ်ဘူးဟုတ်တယ်နော်ဒီနေရာလေးမှာပဲဒီဘက်ကအဖြူရောင်ဒီနေရာလေးမှာပဲအစားဆုံးမှာဖြစ်တဲ့အတွက်ကြောင့်မလို့သူက activity မယူတော့ဘူးအရင်တော့လို့ဘာပဲယူမှာလဲဆိုတော့ fragment ဆိုတဲ့အပိုင်းလေးပဲယူမှာ fragment ဆိုတာ a portion အစိတ်ပိုင်းလေးတစ်ခုပဲဟုတ်ပြီနော် fragment ဆိုတာ a portion အစိတ်ပိုင်းလေးတစ်ခုပဲဒါပေမဲ့သူကအလုပ်တွေအကုန်လုံးလုပ်ပေးနိုင်တယ်ဒါပေမဲ့သူကလည်းသူမရက်တည်နိုင်ဘူးဟုတ်ပြီနော်အတိပတိပေါ်မှာပဲသူကရက်တည်ပေးနိုင်တာအဲ့အတွက်ကြောင့်မလို့အမားတို့ကဘာယူမလဲဆိုတော့ fragment ယူမယ်ဘယ်အောင် rightly ထားမလဲဆိုတော့လေးအောင်ဆိုရဲ folder rightly ထားမယ်မယူသေးက fragment ဆိုတာကိုသွားမယ် blank အောက်ဆုံးက blank fragment blank ကိုယူမယ်ယူပြီးလို့ရှိရင်ဒီအောက်ကနှစ်ခုအမှန်ကြီးဖြုတ်ခဲ့မယ်နော်ဘာလို့လဲဆိုတော့ cover တွေပါနေရင် cover တွေကိုမရေးဘူးဆို error တက်တယ် cover တွေလည်းရေးစရာမလိုသေးဘူးအဲ့တော့ပြီးဒီမှာ home နဲ့သက်ဆိုင်နေဆိုရင် home fragment လို့ပေးလိုက်မယ်ပြီး finish နေလိုက်မယ်ဒါ home အတွက်ရပါတယ်ကျွန်တော်ဘာမှမလုပ်နဲ့ရောနောက်ထပ် layout folder right click ထောက်မယ် fragment သွားမယ်နောက်ထပ် fragment blank ယူမယ်ပြီးရင်ဟောခဏနော် right click ထောက်မယ်နေယူရီယာ fragment တွေက blank fragment အဲ့မှာမှာဗာလဲ messy အတွက် msc fragment လို့ပေးလိုက်တယ်။ဒါမနော်။အဲ့ဒီ finish နေလိုက်တယ်။အဲ့နှစ်ခုအရင်ဆုံး create လုပ်လိုက်။ရပါလား။ရလား။home fragment လို့ပေးလိုက်တကူက msc fragment လို့ပေးလိုက်နောက်ပိုင်းဆိုင်ကိုကြိုက်တဲ့နာမည်ပေးလို့ရဒီဟာလေးပဲနည်းနည်းရှုပ်လိုက်တာလေးကြော်ပါသေးရင်ပြီးသွားတယ်နောက်ထပ်တစ်ချိန်ရှုပ်မှာ list view တွေ grid view တွေကြပါရှုပ်ကျွန်တော်မရှုပ်ဒါတစ်ချိန်ကြော်ပါဘူးအရင်ပြီးသွားတယ်မှားမှဖြစ်ခုနကယူလိုက်တဲ့ fragment msc ရှိရယ်เนาะဟုတ်တယ်เนาะ
fragment home address မှာတော့သူ့ထဲရစတာကို home fragment လို့ပြောင်းလိုက်။ဟောဒီမှာ test view လေးရှိရတွေ့လား။ဒီ test view လေးကိုဘာလို့ပြောင်းလိုက်မှာလဲ။ home လို့ပြောင်းလိုက်မယ်။ပြောင်းလားမပြောင်းလားသိသွားအောင်နော်။ပြီးလို့ရှိရင် fragment msg ဆိုတာလေးကို msg လို့ပြောင်းလိုက်မယ်ဒီထဲရစတာလေးကို test လေးကို string လေးဆိုတာဖြတ်ပလိုက်မယ်နော်။အဲ့တော့ msg လို့ပြောင်းလိုက်မယ်။ဒါရင်နော်။အဲ့လေးရင်ပြောင်းမယ်။လေးပြောင်းတာလည်းရှိရနော်အဲတော့စာလေးတွေပြောင်းလိုက်ပြီဒါနော်အဲစာလေးတွေပြောင်းပြီဆိုလို့ရှိရင်အမားတို့ Auto Navigation ထည့်ခဲ့တဲ့ Activity ကိုပြန်သွားမယ်ဟုတ်ပြီနော် Auto Navigation ထည့်ခဲ့တာဘယ် Activity တုန်းဆိုတော့ Main Activitydesign file က activity main ဟုတ်တယ်เนาะဒီမှာ border navigation ထည့်ခဲ့ရအခုကောက်ရေးမှာပြည့်ပြည့်တွက်ကြောင်းမလို့ main activity ဆိုတဲ့ java class file ရှိသွားမယ်ဟုတ်မနော်ဟုတ်မနော်အမားတို့ menu ကိုဘာလို့တော့မလဲ click လုပ်တော့ control o ဆိုပြီးတော့ o option hidden status ဆိုပြီးတော့ရေးခဲ့ဟုတ်တယ်เนาะအဲ့လိုပုံစံမျိုးရေးမှာဒါပေမဲ့သူကအဲ့လို implement နေပါလေလုံးဆရာမလို့ဘလို့လုံးမှာလဲဆိုတော့အမားတို့အရင်တော့ကကနန်းတစ်ခုပေါင်းတော့မှတ်မိလား find new by id ယူခဲ့ရရှိရဟုတ်တယ်နော်အေးအဲ့လိုပုံစံမျိုးလေးပဲသွားမှာအခုဒီမှာ main activity ထဲမှာ on create ဒါလေးကမှတ်တက်လေးနော် protected by on create ဆိုတဲ့ဒါလေးလဲဆိုလို့ရှိရင် design on create လောက်တဲ့မှတ်တက်လေးရှိတယ်အဲ့ထဲမှာဘာမှလုံးဆရာမလို့ဘူး set content view ရဲ့အောက်မှာဘာလို့လဲဆိုတော့အမားတို့အရင်တိုင်းပဲအရင်တော့ active task ကိုလိုစီ active task အခု auto navigation view ကိုလိုချင်တော့ auto navigation view ဒီ OTTO က auto navigation view ဒီမှာเนาะတွေ့เนาะအဲ့ဒါ enter ထောက်လိုက်မယ်ပြီးသူ့နာမည်ပေးမယ်ဒီ auto navigation view ကို nav view လို့ပေးလိုက်မယ်ပေါ့ navigation view လို့ပေးလိုက်မယ်အဲ့ဒါကိုအရင်တိုင်းပဲ equal sign တုံးမယ်ပြီးရင် find new by id နဲ့ထည့်မယ်ဟုတ်ပြီเนาะfind you by id r.id. အမားတို့ပေးထားတဲ့နာမည်ကဘာရော activity main နဲ့မှာ border navigation ကို border nav ဆိုပြီးတော့ plus id နဲ့ပေးခဲ့တာဟုတ်တယ်เนาะအဲ့ id လေးတိုင်းသွားမယ် border nav ရရင်เนาะရရင်เนาะအဲ့တော့ဒါလဲဆိုတော့ activity main ထဲက border navigation ဒီ navigation ကိုကုတ်ထဲရောက်လာခြင်း ਨੇ အဲ့အတွက်ကြောင့်မလို့ border navigation view navigation view equal find view by id r.id. border nav ဆိုပြီးတော့ယူလိုက်တယ်ပြီးရင်သူ့မှာအမားတို့ on option item selected လို့မျိုးပဲသူ့ကိုဘာလို့ပါလဲဒီ item လေးနှစ်ခုကိုရွေးမှာအခုကနှစ်ခုတည်းမဟုတ်လို့နောက်ထပ်၃ခုရှိရင်၃ခုကိုရွေးမှာရွေးရအောင်ဘယ်လိုခေါ်တယ်လဲဆိုတော့ navigation view အရင်တော့ကအမားတို့ search view မှာ dot set on query တက် listener ခေါ်တယ်လို့ပဲဘာလေးခေါ်မယ်ပြီးရင်ဒီမှာ set on navigation item selected listener တဲ့သူကဘာလုပ်ကြလဲဆိုဘယ် item ကိုနှိပ်မှလဲဆိုတော့စောင့်ဟုတ်ပြီနော်ဘယ် item ကိုနှိပ်မှလဲဆိုတော့စောင့်နေတာအဲ့တော့ set on navigation item selected listener ရရနော်ရမနော်အဲ့လေးရေးမယ်ရေးပြီးလို့ရှိရင်အရင်တိုင်းပဲနေယူဆိုတဲ့အဲ့လို listener ရဲ့ခေါ်ပြီးတိုင်းမှတော့ခွင့်စားခွင့်ပိတ်ချင်မှလည်းရေးမယ်နေယူဆိုတဲ့စကလုံးလေးရေးမယ်ရေးပြီးရင် control tab လေးနှိပ်မယ်ပြီးရင် enter တာပေါ့ဩဒီမှာကြည့်ကြည့်ခုနကလိုပေါ်လာပြီ on option item selected မဟုတ်တော့ဘဲနဲ့ on navigation item selected ဖြစ်ပြီးတော့ကျန်တာအကုန်တူတူပဲတွေ့လားဟုတ်တယ်နော်အတုံးတုံးလေးပဲကြောင်လာတာပြန်ပြောပြမယ်နော်အမားတို့ကုတ်ထဲမှာ design ထဲမှာဖန်တီးခဲ့တဲ့ဒီ navigation လေးကို program နဲ့ရောက်လာဖို့လိုအပ်တယ်အဲ့တော့ mainactivity.java ဆိုတဲ့ file ကိုသွားမယ်။သွားပြီး set content view ဆိုတဲ့ statement စ
တိမန်းရဲ့အောက်မှာ bottom navigation view ဆိုပြီးတော့ယူလိုက်မယ်အမှယူတဲ့အခါတိကျကြည့်ပါ bottom navigation view item view မဟုတ်ဘူးเนาะ bottom navigation view သူ့နာမည်ပေးမယ်ကိုကြိုက်တဲ့နာမည်ပေး navigation view လို့ပေးလဲရတယ်အတူက bdm view လို့ပေးလဲရတယ်ဟုတ်တယ်เนาะကြိုက်တာပေး equal ပြီးရင်သူ့ id နဲ့ပြန်ရှာမှရမှာလေဟုတ်တယ်မလားအဲ့တော့5 new by id r.id. ခုနကမှတော့ bottom nav လို့ပေးခဲ့တယ်အဲ့ဒီတော့ကြောင့်မလို့ bottom nav ပြီးရင်အဲ့ဒီ btn view လေးသူ့ဘဒူးဘယ် item က item နှစ်ခုရှိနေတယ်ဘယ် item ကိုနှိမ့်လိုက်မှမသိဘူးဖြစ်တာဆိုရတော့ကြောင့်မလို့ btn view.set on navigation item selected listener ရမနော်name you ခေါ်လိုက်မယ်စပေးတစ်ချက်ရိုက်မယ် control tab ယူမယ် on navigation item ဆက်လာတဲ့ရအောင်เนาะအဲ့ဒီညီရင်းမယ်เนาะရလာရလာဒီဗီဒီယိုထဲမှာရေးရမှာလေအဲ့ဒီ design ကိုစောက်ခဲ့နေဟုတ်ပါအဲ့ design ကိုစောက်ခဲ့တဲ့ activity ဟာလေရဲ့ activity ထဲမှာစောက်ထားမှာလားဟုတ်တယ်
เอ๊ะဆိုရင် activity တွေက on create ထဲမှာရေးရမှာโอเคခဏဟုတ်ပေါ့ဘူးပြအမေနေယူပြီးတော့ speed တစ်ချက်လောက်ပြီး control tab နဲ့ control step တောင်ဖြစ် control speed control speed နဲ့ဘာလဲဆိုတော့ menu item.get item id
equal equal auto id dot mari ye ba le so ro nap home ne yi de so lo shi yin mani ya lo be di toast dot make test le yin thong me get application content show me how toast dot lunch la dot show ya la a le yin thong ji me naw ta ta ka is menu item dot get item id equal equal auto id dot NAV MSD ไอ้ NAV MSD ဆိုတာဘယ်မှာပေးခဲ့တာလဲဆိုတော့ဘယ်မှာပေးခဲ့တာလဲဆိုတော့မတို့ရဲ့ bottom navigation ထည့်ဖို့အတွက် menu ရှိရသိလားဒီမှာ bottom menu မှာအမှ NAV MSD လို့ပေးခဲ့တာဟုတ်တယ်နော်အဲ့ဒီ name လေးအဲ့ဒီ name လေးနဲ့ဒါမြည်ရဆိုလို့ရှိရင် toast major get application content ပါလေဆိုတော့ any ssag message comma toast dot lunch long dot show ရမနော်ရမနော်အဲ့လေးရေးမနော် id ရမနော်ဒီမှာပေးခဲ့ id နော Okay.
ပေါ့လား show out ထည့်လာနောက်က lunch လောင်းတော့ show bye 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 အမဒီလောက်ပဲတင်လိုက်မယ်เนาะငနေပြန်ကြလို့ရှိရင်လေဟိုပါလေအမဟိုအမလေးတို့ဒီမှာလေတီးဆိုကြီးနေရမလားတင်းနေရမလားမသိဘူးဖြစ်တာလေအဲ့လေးတွေဟိုမှာတစ်ချက်ပြန်ရှင်းပြပေးမယ်ဒီလိုမျိုးစကလုံးကြီးဆိုတာဘယ်အချိန်သုံးနေတော့เนาะအဲ့လိုမျိုးလေးတစ်ချက်ပြန်ရှင်းပြပေးဒီမတရားအစမှာဘာလို့အသေးသုံးတာလဲတော့เนาะအဲ့လေးပြန်ပြောပြမယ်เนาะအဲ့ဆိုဒီနေ့တော့ဒီလောက်ပဲเนาะဟိုဟာခုနလို start fragment လုပ်တဲ့အပိုင်းမနေ့ကကြာမှာတော့မယ်เนาะနည်းနည်းလေးပဲကြံတော့ရရှောက်နေမှာဆိုရင်နော်ဟိုလေတင်းနေ